exam မှာကျွန်တော်တို့ sheet tab တွေ screw bar တွေပျောက်နေတယ်ဆိုရင်ဒီ setting လေးပြင်ပေးပါ။အခုဆိုရင်ကျွန်တော်တို့အောက်မှာ sheet tab လေးပျောက်နေတယ်။ညာဘက်မှာလည်း screw bar တွေပျောက်နေတယ်။ဒါဆိုရင် file ထဲကိုသွားပါ option ထဲကိုသွားပါပြီးသွားရင် advanced ထဲကိုသွားပေးပါ။ပြီးအောက်ထိ switch လိုက် show display option for thick workbook ဆိုတာလေးရှိတယ်။အဲ့နေရာလေးမှာ show horizontal screw bar, show vertical screw bar, ပြီးသွားရင် show sheet tab ဆိုတာလေးအမှတ်ချက်ချပေးပါ။ပြီးသွားရင် okay ပေးပါ။ဒါဆိုရင်စင်ပြေသွားပါပြီ။